စရောဘက်ကိုပြည်ပကနေတင်သွင်းမှုကိုပိတ်သိမ်းထားတာကြောင့်စားသုံးသူနဲ့ပဲဆိုင်တောင်သူတွေထိခိုက်နေတဲ့နေရာတွေအတွက်ပြန်လည်သုံးသပ်ပေးဖို့စီးပွားရေးနဲ့ကုသရန်ဝန်ကြီးဝန်ကြီးဌာနကိုတင်ပြထားတယ်လို့သိရပါတယ်။ဒီလိုပြန်လည်သုံးသပ်ပေးဖို့နေပြည်တော်မှာစက်တင်ဘာလ22ရက်ကပြုလုပ်ခဲ့တဲ့ပဲအစားထုတ်မှုပဲစားသုံးဆွဲမှုတိုးတက်ရေးအစည်းအဝေးမှာတင်ပြခဲ့တာဖြစ်တယ်လို့သိရပါတယ်။မန္တလေးကထိန်တော်အသင်းကုန်စည်တိုင်းအနေနဲ့စက်တင်ဘာလ22ရက်နေ့နေပြည်တော်အစည်းအဝေးမှာကလပ်ပဲအစားထုတ်စိုက်ပျိုးဖို့ပြည်ပဝယ်လူအားနဲ့ပြည်တွင်းသုံးဆွဲမှုရှိတာကြောင့်ပုံမတိုးချဲ့စိုက်ပျိုးလို့ရတဲ့နေရာတွေမှာကလပ်ပဲစိုက်ဖို့ဆွေးနွေးခဲ့ပြီးပြည်တွင်းသုံးဆွဲမှုလိုအပ်နေတဲ့စရော်ဘဲတင်သွင်းမှုပိတ်ပင်ထားတာကိုပြန်လည်သုံးသပ်ဖို့ဆွေးနွေးခဲ့တယ်လို့သိရပါတယ်။ပြန်လည်သုံးသပ်ပေးဖို့တင်ပြထားတာနဲ့ပတ်သက်ပြီးမန္တလေးတိုင်းဒေသကြီးပဲနန်ဒူဥက္ကဋ္ဌဦးချွန်ကအခုလိုပြောပါတယ်။စရော်ဘဲဟာကျွန်တော်တို့ဟိုအညာဒေသမှာရောတနိုင်ငံလုံးပေါ့လေ။အဖြစ်မနေရိုးရာစားသုံးတဲ့ဘဲတစ်မျိုးဖြစ်လာပြီးတော့သူ့အကြောင်းမူကိုကျွန်တော်တို့ကြံတဲ့အမဲဆုံးအစားတော့ဖြစ်ပါတယ်။ဈေးပေါ်ပေါ်ကျွန်တော်တို့ရောင်းနိုင်ပြီးတော့သုံးဆွဲနိုင်တာလည်းဖြစ်ပါတယ်။ကိုရှန်နေတဲ့ပဲစင်ကုန်နဲ့စရော်ဘဲကတော့နိုင်ငံတစ်လိုင်းစီပါပဲ။စရော်ဘဲစိုက်တဲ့နေရာတွေကလည်း limited ကန့်သက်ထားတဲ့မျိုးစားမှဖြစ်တဲ့အတွက်ပဲစင်ကုန်စိုက်တဲ့မျိုးစားတွေမပဲစိုက်လို့ရတဲ့မျိုးစားတွေမှာစရော်ဘဲစိုက်လို့မရပါဘူး။အဲပြည်ရင်းစရော်ဘဲကိုတင်သွင်းရဖြစ်တဲ့ပြည်ရင်းစရော်ဘဲဈေးကွက်ကိုမပြည့်စည်ပါဘူး။ပြည်ရင်းစရော်ဘဲဟာ3,000-4,000လောက်ရှိပြီးတင်သွင်းတဲ့ဘဲဟာ6,000ပဲရှိပါတယ်။6,000ကျော်ကတော့ပိတ်တယ်ဆိုလိုက်တာကြောင့်6,000ကနေမှ8,000 9,000 10,000 လောက်ရှိ1,000ကျော်လောက်တိတ်ကိုကျွန်တော်ပြတ်သွားတာလည်းရှိပါတယ်။အဲဒါလေးကိုတော့ပြန်လည်သုံးသပ်ပြဖို့ဆိုပြီးကျွန်တော်တို့ဆွေးနွေးခဲ့ပါတယ်။မန္တလေးပဲကုံတဲ့ဦးစိုးဝင်းမြင့်ကလည်းအခုလိုကန့်သက်လိုက်တဲ့အတွက်မန္တလေးဈေးကွက်အနေအထားကပြည်ရင်းစရော်ဘဲက3,000တိတ်ကို7,400ကနေ7,600လောက်ထိမြင့်လာပြီးတင်သွင်းစရော်ဘဲက3,000တိတ်ကို7,600ကနေ7,800လောက်ထိမြင့်တက်လာတယ်လို့ပြောပါရယ်။မျိုးဝယ်တဲ့တောင်သူတွေပဲထိခိုက်ပြီးစားသုံးသူလည်းထိခိုက်လို့ဝန်ကြီးဌာနအနေနဲ့ပြန်လည်သုံးသပ်တင်တယ်လို့ဦးစိုးဝင်းမြင့်ကဆက်လက်ပြောကြားခဲ့ပါရယ်။